แต่เจ้าไรด้วยซาเบซ่ารู้ป่ะแม่ยังยังยังแกวิวาเลยนะนี่แหละเอาเบียร์เลยถ้าเราบ้ามาเลยนะกินไปเดี๋ยวมาบ้าแกพูดอะไรมึงไม่รู้ได้ไหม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 ละเอาไปละเอาไปครับเนี่ยผู้พักอาศัยเปล่าบ้างเหรอเปล่าไม่บ้างไหมพี่อ่ะละเอาไปละเอาไปพี่อุ้ยเปล่าไปไหมเนาะชิดเลยก้องมาเลยจ้ะเจลีเดียแล้วตะเกก้องก้องมาเลยจ้ะผมก็ก็โดนน้องน้องมาไกลมูเลยชิ้นนี้เสร็จได้ล่ะอ้าวไม่ဝင်มูเนาะอ้าวก็ช้าอยู่อ่ะแม้อึนขึ้นนี่แล้วตะหมอซูชิ้นหมอพี่หมอพี่หมอก็ได้โคนจีไล่มั้ยโอ้ဟုတ်တယ်ဗျာဝင်ท้าတယ်พี่หมอเสร็จแล้วดีตาลิกันตาลิกันเนี่ยหนีราเว้ยจ้ะเจ้าหน้าที่ครับครับครับยอดมาเลยจ้าเดี๋ยวเราโยกจ้าเลยเข้ามาเลยเนาะละออกมาละออกมาใจเย็นเลยเล่นยุ่งกว่าเลยนี่เออမျိုးလေးကြီးလုံးစားပြီလားแกမျိုးလေးကြီးကောင်းစားပေါက်ပါပါဗျာဟိုဘက်ကတလုံးပေါက်ပါဗျာแกမျိုးလေးဒီမှာတလုံးပေါက်ပါပါဗျာเนาะဝမ်းလက်ပါဝမ်းလက်ပါโอเคโอเคအဲ့ဒါနဲ့ဆရာလားဟယ်လိုโอเคเอ๊ะဝမ်းလက်ဘယ်ကတော့เว้ยเว้ยเต็มแล้วมาอย่ามาเอ้ยไอ้โกลิเน่5086นี่เนี่ยลั่นติไล่တော့โกลิเน่5086นี่เนี่ยลั่นติไล่တော့ลั่นว้ามาเปียอ่ําเลยอ่ะโกลิเน่5086นี่เนี่ยไฟตู้เลยเปียจองไล่ซะเลยไฟตู้ก็ได้เปียโกลิเน่5086นี่ไล่จี้อ่ะอาชีพกองอยู่จี้ไปเรียนเนี่ย5086ကောင်းကြီးလားကောင်းကြီးတော့တိရခင်းနဲ့နော်နည်းနည်းမြင့်ရမယ်လေတို့တေတေမြင့်ရမယ်ေမြင့်ရမယ်တာလေးအမီးလေးပါဗျာမြင့်ရမယ်ဘာမှမလုပ်ပါနဲ့ဟုတ်ကဲ့ခုမှစတာပါခုမှစတာပါခင်ဗျာဗျာကြီးလာတယ်ဟုတ်တယ်ဗျာကြီးဗျာရှေ့ရရှေ့ရကောင်းကြီးကဗျာကြီးပါကောင်းကြီးဗျာကြီးနည်းနည်းတော့ဆုံးမေးမေးလာဝမ်းမာလာဝမ်းမာတော့ကျွန်တော်ခုတယ်လေကောင်းပါတယ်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 ရှင်လုံးပူလေးပါတော့ကောင်းပါတယ်ဗျာရှင်လုံးပူကပိုင်းထောက်သွားတာကိုအေးစစ်စစ်နော်နော်ပါဘူးဗျာဗျာကြောင်တော့ကျွန်တော်ခုတယ်လေနည်းပြည့်ပါစီရဗျာကြီးတောင်းရမယ်အေးမီစံပြောတယ်လေကောင်းလေးတော့လွယ်ဘူးတဲ့ပွဲပြီးရပါလေခင်ဗျာပွဲပြီးရဖြည့်ပြီးပါဆက်ပြပါလေခင်ဗျာတကယ်မာပါတယ်ဗျနှစ်သိန်းလုံးကတော့ဒီနေ့တော့သူတွဲနေသူကအမတ်ကလည်းဘျူးနေတယ်ဗျာသူတွဲနေသူဆိုတော့သူတို့ဇုံတွဲပါသူတို့ဇုံတွဲပါအကြောင်းလိုက်တော့နေမရဆိုတော့ပြူးနေတယ်ခဏသူနေအောင်ကလည်းငယ်တွဲတွေဆိုတော့မြူးနေတာပဲခင်ဗျာကောင်းနေဗျာအဲ့ဒါရစ်တာထူတာနဲ့ရှင်းလို့ရတယ်လာဝမ်းပါလာဝမ်းပါဗျ
ပြေးလိုက်ပါအဲ့မှန်ပြီးတော့ကျွန်တော်ကျွန်တော်ပေါင်မဲတယ်ဆိုတော့ဖောက်ကွာနေပြီးတော့လာလာမှာတော့လာပွားမှာဗျအမှန်လေးရတော့โอ้มาเลยนะตาวน่ะตาวน่ะตาวน่ะบ่กะควยน่ะฟันลุบลุบไปเนี่ยไอ้หนูลุบลุบกูคิดว่าน้ํามันจะเออเนี่ยเจี๊ยบ้วยกระดาษมันลุบไปวันละบาวันละบาแกမျိုးเลือดนี่ก็ณလုံးญาณโดนนี่ณလုံးปอกตาญาณทุกละบาทุกละบาแกကျွန်တော်တို့မျက်နှာတွေရှုပ်မဲ့နေတဲ့ပုံကိုများဒီကကင်မရာကနေလွတ်အောင်နေကြပါခင်ဗျလွတ်အောင်နေပါတယ်ခင်ဗျလွတ်အောင်နေပါရဲ့တို့တူလက်ပါဘောမာရီကနော်ကဲအထူးမှတ်တော့မဟုတ်သေးပါဘူးတူလက်ကတော့နော်ကဲကိုလူများယူမတဲ့ခံစားနေရရင်လဲနော်ပြောချက်ပါတော့လက်တူကတော်တော်မဟုတ်ဘူးတော်တော်မဟုတ်ဘူးโอ้มายก๊อดมาเลยนี่ดิโอ้มายก๊อดเนาะจ้องหน้าสาวกินแล้วก้าวมาแล้วพวกก็ฉินล้มกูก็ตะแกก้าวมาดูนี่ว่ะเด้อเปียตะแกโหเนาะเจ๋ยดิตอลิก้าวมาเด้อเปียมาสเกนีนี่เว้ยเด้อหอดเด้อนี่เลยเราไม่มีเอาเปียแทบบ่งชี้มาเด้อแทบบ่งชี้มาเด้อเปียมะนักขึ้นกันเนี่ยยောက်เลยล่ะบาดินี่อ่ะแหละกုံว้ามาเด้อเปียแทบบ่าก็ก้าวมาเด้อเปียเนาะแกกูမျိုးเลยสั่งเนี่ยแม่นึกตัวแม่กูจ้องหน้าเยအားကျမှတဲ့ကံပေါက်ကနေပြီးတော့ကျွန်တော်အမှတ်တမှတ်ကိုမပေးလိုက်ရပါဘူးနော်ပုံသွားတယ်ဗျလက်တူပါလက်တူပါလက်တူပါဗျအော်ပေါင်းပါဗျာလိုက်လိုက်လိုက်ဟာမကြောင်းတိုက်ပါလားကြောင်းတိုက်ကြောင်းတိုက်မူကြတာအဲ့ဒါလေးပါဗျာမတူပါနားလည်မှုလွဲသွားပါတယ်ဘုန်းကြီးနဲ့ဖေးကျဲပါတယ်မလို့ကြီးတော့ဘုန်းကြီးဖေးကျဲတော့ပုံမှာပေါ့ကျွန်တော်မှမခေါ်တာခေါ်မလေးဘလို့ဖေးကျဲတော့ကဲကျွန်တော်ဆလုတ်ကော်မရှင်ကတော့စပါပါခင်ဗျာဆလုတ်ကော်မရှင်ကတော့စပါပါခင်ဗျာအေးရည်ပါအေးရည်ကျန်နေအွန်လိုင်းပဲနေနေကဲကျွန်တော်တို့ဟိုဘက်ကနေပြီးတော့ကြောင်မောကြောင်ကြောင်ဘက်တစ်ဘက်ကိုဒီဘက်ကဖမ်းပြီးလိုက်ပါတယ်ခင်ဗျာကြောင်တော်တော်တော်អော်လိုက်ပါတယ်เนาะ1 2ပါဗျသုံးမျိုးကနေလာကြည့်နေတာမအားလို့လာခဲ့ပါအောင်လေနောက်နေ့ကျရင်လာကြည့်လိုက်ပါအောင်ဗျာเนาะဟာကြောင်နေပြည့်ရလောက2 1ပါဗျအခုတော့ line လေးကကောင်းတယ်2 1ပါခင်ဗျ2 1ပါအထူးသန်းတော့မဟုတ်ပါဘူးเนาะမျိုးလေးစားပင်ထိုးရအောင်လားမထိုးရပါဘူးညီလေးကြီးကျောင်းလိုက်တပေါင်းထိုးပါအေးလေးပြောတာပါလေဟိုကွန်တုကတော့ကြားထိုးရမှာမှားတာအမဟုတ်အမဟောင်းကြီးရအဲ့ဒါ1 2ပါဗျာမှားထိုးတာငါတော့မတည်ကြည့်ပါနော်ရအဲ့ဒါပါပါပါလေးကျဆိုနာမည်ခေါ်ပေးပါသားလေးตาลีตาลีขอไล่พี่เนาะแล่นจริงๆเอ้ยว้าดีพ้นเลยว้าเฮ้ยกูก็เลยอาจจะตาลีหลุขอไล่พี่เลยเออจ้าหน้าอาสอมาต่อกูยังเบนามาเลยพี่ลาโกโกยีญีเลยกูท้องโบลางวนนี่ชื่อแต่เปียวเนี่ยตัดแต่ลำมาลำเนี่ยตองแบบมาน้องยีสวยกว่ายောက်เองไอ้ตัวลำเนี่ยไปยောက်มาพี่เนี่ยตะบู่ไปได้ยามาพี่โอเค1 2บา1 2บาเปียอู้หมองก็ย่านหน่อมาเฮ้ยโอ้เนี่ยเปียยัดจี้กว่าบาเปียจองได้เลยซาเป็ดดีลงอ่ะတော့ดูอต้วยเนี่ยดูแชร์บาเปียเปียดีนี่တော့จองได้ก็เลยจั่วเนี่ยดูเบ้ล่ะลูกดูเบ้ล่ะเปียကဲတူအောင်ဖြစ်သွားကြရဲ့ကဲလို့ပေါက်လေကြရဲ့ကြည်ရတယ်မြတ်မြတ်တာတာလုံးကြပါရတယ်မြတ်မြတ်တာတာပါပဲခမညီလေးရေနှစ်ဖက်ညပါတယ်ဗျခုမှတူအောင်ပါဗျအမတ်ကလည်းဦးနေနေတာပါပဲဗျအသားတွေတာဖို့တွေကိုအောင်းနေတယ်လို့ပြောပါတယ်ဗျအကျုပ်ကသူနေလို့ဟာညီလိုက်ကြပါဘုရားကောင်းပါဘုရားကျမဆိုလို့အဲကျောင်းကျောင်းခေမန်းလေးညနေအားကြောင့်ကျေးဇူးရှင်လေးဒါရှင်လေးလောက်ပြတာကျေးဇူးတင်တယ်နော်တော်တော်များလာပြီဗျအိုးမော်ရီကဟာလာနော်ကလေးတော်တော်တိုးတက်လာပါဘူးသားတွေငါသားတွေလည်းခေါ်ပြတာပြီနော်ခန်းကြီးသားလေးတွေတည်ရင်တည်ရင်သားလေးတွေခေါ်ပြတာပြီနော်စ
ာလေးအဲ့မှာရတယ်နော်ဟမ်ကွင်းကမန္တလေးလားဗျာလေအမရပူလားလဲပါတာပါဗျာမန္တလေးဆိုတော့မန္တလေးတောင်ပန်းလေးတွေတို့အဖွားကြီးချမ်းတော်ရဲ့ရှင်နန်းလေးလားအနောက်ရှင်နန်းလေးအနောက်ဘက်ကလေးကြာဒူရောပါဒူရောကြာမလို့ခိုင်းနေမင်္ဂလာပါကိုမင်းမင်းဆိုရောပါဒူဩပါကျွန်တော်တော့မတိကြပါဘူး။ဟုတ်မှန်တယ်ကျွန်တော်တော့မတိကြဘူး။ဆရာတော့လက်နဲ့သွားဆရာ။ဘာတော့ခေါ်ထားပါလေဗျာ။မာမီမျိုးရဲ့နှုတ်လေးပြထားပါဗျာ။ကဲတူဩပါတူဩပါဘယ်ဘက်ကရှိနေလဲတူဩပါ။မာမီမျိုးဒီဘက်ကတော့베리လေးညစ်ပြပါတယ်မာမီမျိုး။ဟောဒီနေ့တော့ကြောင်းတိုင်းအားပေးတယ်တူဩပါအတင်းပါပြောရမလို့ပါဘူး။ရှိတာလို့ရောဗျာကြီးလို့ရောပါဗျာအပိတ်နေတာပါတလီသေးစီးတာတလီသေးစီးထားကြတဲ့အနေကောင်းတယ်ဗျာမမောက်ရကြတယ်ဗျာအဲဒီကောင်းပါတယ်ဗျာချီးကွန်ချီးဗျာလူကောင်းစုံပါတယ်ဗျာတကယ်ချီးရောရကဲပရိတ်တက်ပြောတဲ့အတိုင်းပါပဲဗျာဂျယ်လီဆိုတာအဲ့ဒီကောင်းလေးပါပဲတဲ့ဗျာကြီးတော့လားမလားဒီလားချင်ရအတွဲတွေပါဗျမန်လေးမျိုးရဲ့အတွဲတိုင်းပါဗျအာမေဗျာလုံးလုံးကိုကြောက်လို့လားကြောက်ပါတယ်ဗျကိုကြောက်တဲ့ကိုအာမေနေပါဒီဘက်ကြောက်ကဲဂျယ်လီရဲ့ဘယ်သားလေးစထိုးမှာဗျနော်အဲ့ဘယ်သားစပြီးနည်းနည်းအားရရှိပါတယ်ဗျနော်တွေ့တယ်လွန်လိုက်ပါဗျတွေ့တယ်လွန်လိုက်ပါဗျဒူသတိပါဗျဟောအဲ့ဒီကြည့်ရနေလဲလွန်လာကဲသူတို့အတွဲရလဲဗျာသူတို့အတွဲကိုကြိုက်နေရပဲဗျာသူ3ပါ3 2ပါကောင်းကြမ်းကြောင်းညာရေတက်လာဗျာဟုတ်တယ်ဗျာရေတက်နဲ့ကြည်အင်းနဲ့အဲ့ဒါဟိုဟာကိုယ်တည်းလေယူထားတာပါဗျာကိုယ်တည်းလေယူထားတာပါကိုယ်တည်းလေယူထားတာပါ
မသိခတ်ပါသေးတယ်ခင်ဗျာဆက်ပြောရအောင်ကျောင်းသားလာခတ်ပါတယ်ခင်ဗျာကျောင်းသားပဲလေအမတ်ရေပေးပါလားတဲ့သုံးမတ်နှစ်မတ်ပါဦးဝင်းရေကိုလူဦးဝင်းကတော့တောင်းတိုက်ကတော့တောင်းတိုက်ကတော့တော့ဘူဘကဘလို့ဆိုရနှစ်ပသတိတူပါဗျကောင်းတော့ကွာစားပြကဘိုးတူဖြစ်သွားပါပြီကလူလိုက်မလို့ကိုလိုက်မလို့တော့ကြဘိုးတူဖြစ်သွားပါပြီအဲကြောင်းလိုက်တပေါက်ထုံးနဲ့စက်ထားလို့ပါညိုလေးစားပြမပါပါဘူးကြီးလေးတူပါဗျတူသမီးဟောပါနေဗျာကောင်းပါလေလားချစ်လို့ပို့ပါလားဒူဖို့ပါဗျဒူဖို့ပါကြောင်းတိုင်းတို့ကလေးမှတ်ပါကောင်းနေဗျစားလေးစားပဲကောင်းပါနေဗျအဲ့အိမ်မမရာကျောင်းထဲတို့နိုင်ပါနိုင်ပါပါဗျသတိဖို့ဖြစ်သွားပါပြီသုံးလုံးပေါက်ပါဗျာတပိလာတာမနေလို့ခလုံးတယ်ဗျာရောက်လေရိုးလေးရဲ့တဲ့ချင်းမှာပဲသတိပါဒါကြည့်ပါဗျာအာကြီးကလုံးနေပါဘာလို့လဲဘာလို့လဲဒါကကလာနေတာဒါကတော့မဟုတ်ဘူးအေးရောက်လေရောက်လေအေး3 4ပါ3 4ပါဗျာညာနဲ့ဖမ်းဘယ်နဲ့တည်းပါဗျာညာဖမ်းဘယ်တည်းပါဗျာမျိုးလေးကတော့ဘယ်တည်းလဲဗျာမျိုးလေးပါပဲဗျာမျိုးလေးပါပဲဗျာမျိုးလေးဆိုတာဟုတ်ပြပါဗျာမျိုးလေးစားလာပိတ်တာပါတယ်เนาะဟုတ်ပါတယ်ခင်ဗျာကဲကျောင်းလိုက်စားပဲနောက်တစ်လုံးပေါက်သွားပြန်ပြီဗျ5 3ပါပါဗျာ5 3ပြန်သွားပြန်ဗျာခြေကဟုတ်အဲ့ဒါ5 3ပါလိမ့်ဗျာပါပြန်ရပြေဟုတ်လားမသိဘူးခေါ်ပေါ်ရဖုံးလေးကင်ပါအောင်ဗျာလည်းပြောပေးမယ်တော့ညီလေးဩမာရေကျောင်းလိုက်စားဟုတ်တယ်ဗျာကျောင်းလိုက်စားစားပြီးကျင်းနေနော်ဗျာကျောင်းနိုင်စားပဲပြင်းနေနော်ကောင်းပါရဲ့ဗျကျောင်းနိုင်စားပဲကောင်းပါရဲ့ဗျအားပေးနေပါလေတဲ့ကိုဝင်းထွန်းရေအားပေးတာချေးသတ်နေတယ်နော်3 5ပါ3 5ဖြစ်နေပါပြီဗျကိုဝင်းထွန်းကြီးဆိုတော့လို့ကိုဝင်းကြီးဟုတ်ဘူးကောင်းပါရဲ့ဗျမဟုတ်ဘူးကျောင်းနိုင်ကလည်းကူတွဲနေသူတော့တကယ်ဗျဒါသူတို့ရဲ့လေမရရွဲပါအဲငယ်ရွဲမဟုတ်ပြစုံတွဲလို့စုံတွဲပါစုံတွဲ तू ကဆွဲတော်ကြီးကလေးလေးပါကိုကိုကလည်းကောင်းနေဗျာကောင်းနေဗျာစားနေပါပဲဗျာချီလုံးပေါ်ကျယ်လီကျက်လီစားလေးအင်းလားအဲ့ဒါပါပဲဗျာသူကလည်းဒီဘက်လမ်းမဟုတ်ဘူးတကယ်ကိုညီတယ်အတွဲပါဗျာ4 5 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 4
โอ้ไอ้เนี่ยဝင်သွားไอ้เนี่ยကိုချင်းလုံးပို့လိုက်တယ်ချင်းတော့တခါတည်းသိမ့်နေတာဗျာချင်းလုံးကိုနဲ့ဂျယ်လီတစ်တော့ဆော့ထားတာစားတယ်တဲ့ဟုတ်တယ်အသားမဲမဲလေးတွေနဲ့ဆော့ထားတာဖိုက်ညဉ့်ညက်လေးဟုတ်ပါဖိုက်ဖိုးပါဗျာကဲဖိုးဖိုးပါကျွန်တော်တို့ကျောင်းလိုက်ရတယ်ဒါလည်းဖိုက်ထိုးပါတယ်ခင်ဗျာကောင်းတယ်ကျွန်တော်မျိုးလေးရတယ်အားပေးထားတယ်ခင်ဗျာတကယ်သူတို့နှစ်ယောက်ကညည်တာပါဗျာโอ้ไฟบาโอ้ไฟบาครับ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 အသေးလေးပါတယ်ဟုတ်တယ်လေညညညံ့ညံ့လေးနဲ့ချစ်ကြရလေညာဖမ်းပဲတယ်ပါဗျာကြောင်းလေးကလည်းဟိုဘက်ရောင်းတော့ပါတာကိုလိုက်ကန်တယ်ဗျာလိုက်ကန်တယ်ဗျာတကယ်ဗျာဘုရားရေဟိုဘူပါလူလေးရဲ့ဘယ်ချီဝင်ရခင်ဗျာစေဘောတော့ကျင်းတဲ့ညာချီဝင်တော့ပါဘူးနော်ဟုတ်ပါတယ်အော်နေဗျာကျောင်းလိုက်စားပဲနောက်တစ်လုံးပေါက်သွားပြန်ပြီဗျာဟိုပါကျောင်းလိုက်စားပဲကအိုက်ပါသွားရရဟိုပါကျောင်းလိုက်ရစားပဲကဒီနေ့အလုပ်ဖြစ်နိုင်တယ်ဖြစ်နေတာပါဗျာအဲလူလေးဆဲသွားပြီဗျာဟာဟိုကလည်းပြန်ဆဲတယ်ဗျာစလုံးပို့ဟောပါလေဗျာကိုစစ်ပါဗျာအမတ်တမရမယ်စစ်ပါဗျာနော်ကျောင်းပြန်ပါဘာလို့လဲဆက်ရမယ်ဘာလို့လဲပြန်ကောင်းလဲဒါကြီးဘိုက်စစ်ပါဝါအဲ့လောက်ပါရှင်းနေရတယ်ကောင်းတယ်လေကောင်းတယ်ခဏတလုံးချွတ်ပါကြီးကတောင်းတိုင်းကတော့အင်းကြီးချွတ်ကြံပါကြီးကဒီသုံးလုံးပေါက်တော့ဂျာချင်းလုံးပေါက်ပါလေလေးလုံးပေါက်ပါလေနာပါဗျာကျောင်းလိုက်ပါပဲဗျာရန်လွားကိုငုံနေရောကျောင်းလိုက်ကိုဖိုက်တာဖိထိုးကားနဲ့ပြောလိုက်ပါပဲဗျာဟုတ်ပါတယ်ဗျာဂျယ်လီပါဗျာပြန်ပါလေရှုံးလဲဆက်ကန်ဟမ်ကျောင်းလိုက်ကိုရှုံးလဲဆက်ကျောင်းလိုက်စားပြီးပြန်နေရင်ဒါကဟာနိုင်အောင်လင်းဟောတယ်ဗျာဟောကြည့်တော့6မှတ်တူသွားပြီဗျာ16မှတ်ပါဗျာ16မှတ်ဂိမ်းပါညီတို့ဩဒူပွားယူဆင်းပါဟောင်းနေဗျာဒီကတော့အရာပါပဲဗျာနမေတွင်းကိုရိုက်ချပါလားဗျာဟုတ်ပါဘောဘက်ကောင်းနေဗျာဟုတ်ကဲ့သုံးပြီပါဗျာနော်သူကထိုးပြီးမှထွက်တာပါဗျာဘဝညာဘဝနဲ့ဗျာဘဝညာဘဝနဲ့ဗျာရှင်ကြောင်မင်းသုံးနဲ့မချဘူးလားဆိုရှင်ကြောင်မင်းကကြောက်ရည်ရနားနေပါဘူးဟုတ်ကဲ့ရှင်ကြောင်မင်းသုံးမရဘူးရှင်ကြောင်မင်းသုံးမကတ်ရပါဘူးရှင်နာတွေကလည်းခဲလို့ရှင်ခဲလို့ရပါတယ်ဗျရှင်နာခဲဆိုတာဟုတ်ပါတယ်ညီလေးအမတော်မမတ်နာတော့ရှုံးနိုင်ဆိုတာရှိပါတယ်ဟုတ်ပါတယ်ညီလေးအာမမစားဘူးဟာစားလိုက်တော့မကျောက်ကြီးသုံးအောင်တော့ဟုတ်လားကျောက်ကြီးသုံးအောင်နဲ့တဲ့ပေးပါလားလေဟိုကသုံးတယ်တာလာရပေါ့ရှုံးပါဘောတိကကဆော်မကဆော်တိုင်းငါမြည်တော့လေကဆော်ဝိုင်းဝါဝါစ
7 ဖြစ်တော့ပါလीဒီမျိုးလေးကိုအပိနေရေငါတော့ဒီမျိုးလေးကိုအပိနေရေဒီမဲကြီးဟုတ်လားဒီမျိုးလေးပါမီမျိုးရေဘယ်လိုလုပ်ဝင်တာလေးကိုပြောတယ်မရဘူးဟာမယုံကြုံသားမြင်အောင်ဒီကတော့မနေဖန်နေသလားဟာကိုရေပြောလိုက်တယ်ကွာပြောလားဒီအမကလေးပဲပြောပြလိုက်လားဒီမျိုးလေးဒီမျိုးလေးပြောလိုက်တယ်မရဘူး7 7ပါခင်ဗျာဖုန်းကိုလူမကူအောင်ဆောင်ခိုင်းတဲ့သဘောနေမှာမဟုတ်ဘူးသူဖုန်းမဟုတ်ဘူးကြောက်ရိုက်ဘူးကြောက်နေတာခင်ဗျာကဲကြောင်းလိုက်ကတော့ခရုကမ်းပြသွားတယ်ဗျာလာဖြစ်လိုက်7 7ပါမိပါတယ်ကြောင်းလိုက်ဆက်လိုက်7 7ပါစပယ်လေးကောင်းလာတာဗျာကောင်းနေဗျာကြောင်းကြီးဟုတ်တယ်မျိုးလေးစပယ်ပိတ်ထားပါတယ်ဗျာကြောင်းလိုက်ထုံးနေပါကဲ20ဟောနေကောကောမင်းတိုင်းဟောကဲမင်္ဂလာပါဗျာကောင်းတော့ချက်လဲမှုပါလေဟိုးဟိုးနေနေတာပါပဲခင်ဗျာကျိုင်းကြီးကွယ်နေတယ်လို့တဲ့ကိုစောတော်ပြောလိုက်မယ်နော်ဗျာကြီးကကွယ်တယ်ဗျကျွန်တော်ပြောတဲ့အကောင်လုံးကတမုံဆုံးကတော့ကိုကျေဟောနေဗျာကျောင်းလိုက်ခရုလက်သွားတယ်ဗျကိုချင်းမျိုးလေးကတော့ဂုံလေးနဲ့ตาလေးဆဲထားတယ်ဗျာตาလေးပါပဲเจ้าเนี่ยกูฉิดแต่อัจฉิเลยนะเนี่ยซ้อมโทษจริงครับครับอาไปได้ลูกเนี่ยแหละอเมริกาနိုင်ငံนิวยอร์กอ่ะครับนิวยอร์กก็นี่พี่รอเว้ยเว้ยตัวเลยอ่ะมีป่ะนัมเบอร์2ป่ะครับ7 over 7 over ครับโบ๊ทแท้ยิง7 over โอ้นักตะมี้ตะฟัน5อันเนี่ยเปียวบายินเนี่ยนักพี่อ่ะอาไปนี่บาได้นักตะมี้ดิรอห่อล่ะเนาะเออเนี่ยแกไม่ลาอีอ่ะเต็มหมดว่าตะมี้นี่แหละผิดเลยครับเซเว่นออเวอร์สาลีสาเปตะยุบเปียเจลลี่เนี่ยเมียนมาเปียจ้องไล่เนี่ยตุ่ยนี่ได้ป่วยบาเว้ยครับเนี่ยအပွဲပုံမှန်ဆော့ရတဲ့အတွက်ကျေးဇူးတက်တယ်။ရုပ်ချက်လည်းမြန်မာကြောင်းတိုက်ပါခင်ဗကျေစာလေးပြပြောင်းထိုးပါမြပြအမှတ်လေးက7 off ခုနမတူကခုနမဒီဘက်ကခုနမပါအဲ့ဖတ်ကုန်ပြီဗေဒါရင်လုံးနဲ့တဲကြတာမပြေအောင်လေးစာရသိပ်ဖတ်မရလို့ပါကြီးလေးဗေဒါရင်လုံးကပြန်ကုန်ပါစီတီဝေးကြီးစီတီဝေးကြီးသတို့ဝေးကြီးအဲကားမရချင်ကြီးရဲ့တူရကီမူရကီစကီရပါဗျအဲ့ဒီကိုကြီးကြောင်းတိုင်းအားပေးနေတဲ့ဖိုင်တာဟောလားနာသာကားရိပါပဲဗျာ။ကျောင်းလိုက်ကဖုန်းဖုန်းအဲ့ဒါဖုန်းလေးဗတ်တက်ရမှာရတော့မယ်။ဩအီးကျောင်းလိုက်ရှင်းလိုက်ရပြီ။အေးအဲ့ဒါဆိုဖုန်းလေးကား။ဩ။ပါမှာရဗျာကျောင်းလိုက်စာပြီးပေါက်သွားပြန်ဗျာ။ Nice လေ။မြားလာတဲ့။ကျောင်းလိုက်တော့ပေါက်သွားပါလိမ့်မယ်။ဒါပရမဝဲပါဗျာ။ဟုတ်တယ်ဗျာ။
โอ้ก้องเลยครับดิบักก็เลยตาตาเตยครับอ๋อมาเลยตะเกอเจลลี่อ่ะแหละเจลลี่บาเว้ยครับเน้นชาไลด้าโหยงมาแล้วครับเดี๋ยวไปเล่นชนะกองนี้ก็โดนกองเลยเปียจองนี่ไม่เลยสุดจองนี่ฮัลโหลไม่เลยสุดนะครับลงหมดเปียชี้จุ๊บมาเปียนะครับลงอ่ะตะเกียเปียไนท์เซเว่นကောင်းနေပြီကောင်းနေပြီဟောစာလေးဟိုကောင်းတာစလုံးမကောင်းတာစလုံးမကောင်းဘူးကောင်းနေပြီဂျန်ဒီအော်တဲ့ကျွန်တော်အခါချင်းငွေမေးပြီးတော့អော်ခိုင်းနေပါတယ်ခင်ဗျာអော်လိုက်ပါပြီဂျန်ဒီအားရပါမယ်ဗျာနှစ်ဖက်လုံးတော့မှန်လိုက်ရင်မစားတာဘူးဗျာဘာတမန်ကျန်97မှာဗျကောင်းနေဗျဘယ်ညာပဲဗျချက်လုံးပေါ်ရတယ်တမိုးဆိုအချက်လီပြောင်းထိုးထားပါတယ်ခင်ဗျာနောက်ကမင်းသမီးပြောတဲ့အတိုင်းပါပဲကောင်းနေဗျမျိုးလင်းချင်တာတော့ဟိုင်းနေဦးနေတာပါဗျာဂျယ်လီယာမာနာမကြည့်ဘူးဗျာမကြည့်ပါဘူးဗျာဂျယ်လီယာချစ်စရာလေးပါဒီနေ့ဒီစားလေးစားလေးရလဲငါလိုပဲချီမွန်များတော့ကျဲကြီးလိုပဲကျန်းဟုတ်ကတ်ဒီလိုကျောင်းကနေတော့အဲသူကဆန်စားလေးရသူနဲ့တုံးတဲ့ဆိုရင်မေးကဒင်ကရောလာပြီးထင်းတယ်တဲ့ဒင်ကရောကကလာမင်းသမီးဒီဗီကာနဲ့တူတာပါပဲနိုင်ဖို့လို့မကြောက်ပါဘူးဗျာကြေပြောနေနေတွေ့ပါလေအေးနိုင်ဖြစ်သွားပါပြီဒီဘက်ကတလုံးပေါက်သွားခဲ့ပြန်ပြီခင်ဗျာသာပင်တလုံးပေါက်တယ်ဗျာဒီဘက်ကကျောင်းနေอยู่ပါကအားနေနေတာဂျွမ်းလာလားမသိဘူးအေးနိုင်ဖြစ်နေပြီကဲစမ်းကြည့်လိုက်ပါဗျာကျွန်တော်တို့ပိတ်တွေကတော့အများကြီးလွင့်ထားပါတယ်ဟုတ်လားလားမသိဘူးကျွန်တော်တို့ရွှေချင်းလောင်းကလည်းလွင့်ထားပါတယ်ခင်ဗျအကောင်းတဲ့ထဲဝင်ကြည့်လို့ရပါတယ်လိုင်းကောင်းတဲ့ထဲကျွန်တော်တို့ဖုန်းတွေကပူးနေတာတော့ရသေးလားနောင်တော့တွေလည်းရပါသေးတယ်ကောင်းနေကောင်းဟိုလိုမလေးကောင်းနေတာပါ Yes ဆက်ပါတယ်ဗျာ Yes ဆက်ပါတော့မိခိုင် Yes ဆက်တယ်ဆိုတာပြက်ကလေးရုပ်ပြောလို့ရတယ်ခင်ဗျာရက်တွေကိုဆက်နေပါတယ်ခင်ဗျာဒါလေးကတော့ပုတ်ကံလို့ခင်ဗျာเนาะကြည့်လိုက်ကောင်းတာကွာမျိုးလေးတော့ကျောင်းလိုက်ကောဗျာ။ဂျိုင်းနဲ့ချင်းကိုပြန်တက်ပြီ။ကောင်းတယ်လို့ကျောင်းလိုက်ကပူကောင်းပါတယ်လို့ဗျာ။တော့ဒီလိုပြောတဲ့အတိုင်းပါပဲဗျာ။ကောင်းပါတယ်။နှစ်ဖက်လုံးကတော့မျှတယ်ဗျာ။ပရိသတ်ကလည်းမျှတယ်ဗျာ။နှစ်ဖက်လုံးအားပေးတာပါ။ကိုလေးကိုလက်နေမလို့ဟောနေဗျာဘယ်ညာချက်လုံးဘွားလဲကဲတာတော့ကောင်းပါတယ်ဗျာကောင်းပါဗျာဘယ်လိုဘက်ကအပြည့်ပဲတဲ့နှစ်ပေါက်တက်နေတယ်ဟုတ်တယ်ကိုဟာလေးကိုဖြစ်ကုန်တာပါပဲဗျာတမတ်ဗျာအခွင့်ချပါလားကောင်းနေဗျာကောင်းနေဗျာကောင်းနေဗျာကိုရဲလာလာတယ်ကိုကြီးနဲ့ကိုရဲမြောက်ဘက်ကအကြောင်းတိုင်းပိတ်မှာကြည့်နေပါတယ်အကြောင်းတိုင်းပိတ်မှာဒီမှာကြည့်နေကျွန်တော်တို့ကလည်းအမေရိကန်နိုင်ငံဘာလို့ဒီကနေ့
ကျန်ဒီခွင့်ကြီးပါတယ်ဒီမှာကျောင်းလိုက်ကန်နေခင်ဗျာကျန်နေဗျာတော့ဒီမှာတက်သွားပြန်ပြီဗျကျောင်းလိုက်တော့ကျောင်းလိုက်စားပြီတရားတော့ဒီတော်တော်လေးအလုံးလုံးတယ်ဗျကျောင်းလိုက်လည်းကောင်းပါတယ်ကျောင်းလိုက်လည်းကောင်းပါတယ်ဗျာကျန်ငါတပီချစ်လို့လို့အားပေးနေပါတယ်တဲ့ဟုတ်ကဲ့ပြောလိုက်ပါကြီးဗျာကျင်းတော်ကလည်းမြတ်မြတ်တော်တော့အားပေးတာပါဗျာဘုရားကကျောင်းလိုက်ပါကြီးပြောလိုက်ပါကြီးပါတယ်တဲ့ခင်ဗျာအဲ့လိုပါပဲဗျာကိုမဲကျဲတဲ့မင်္ဂလာပါဟုတ်ပါကြီးဗျာပြောလိုက်ပါပြီကိုချင်လာပါကိုမဲကျဲနေတဲ့ဝမ်းပြပါလေလက်အိပ်ဖြစ်နေပြီဗျာအေးလက်ဖြစ်သွားပြီဗျာအေးလက်ပါပဲဂျက်ဒီပဲဖြစ်တော့ကိုရဲနဲ့ကျဲနေတဲ့ကျေးရကောင်းပါလေတဲ့ဒီကောင်းစမ်းတော့ညီလေးဟိုဆိုင်လင်းဆိုမဲအမဲကောင်ဟုတ်ကဲ့ညီဆိုင်လင်းဆိုညီလေးအင်းချစ်မခတ်တော့လို့ကောင်းကညီမင်းပြည့်တယ်ဟိုးโอ้โนဘုန်းကြီးကားလည်းပါကျော်လည်းကတော့ခရုံလေးရောညီလေးမင်းမင်းခရုံလေးရောဖက်ကင်းနေရောပါဗျာဘုမန်မန်မင်းကြီးလည်းဖုံးမမန်လက်အိတ်ပါကျောင်းလိုက်တာတရားကောင်းလားအေးကောင်းပြီဗျာဘယ်လိုပေါ်လာဗျာအေးဓမ္မတက်ပြီဗျာဓမ္မတက်သွားပြန်ပြီဗျာကြောင်းလိုက်တော့ဟိုအိတ်တန်းကဖန်တွေခင်လာဟာအိတ်ခင်တော့ကိုညီကိုကိုလေးကိုလေးဖန်တွေကိုခင်ပါတယ်ဗျာမခင်မဲ့ကြီးလားဒင်းကတော့ဟင်းချက်ကောင်းတယ်ကောင်းတာပေါ့ကိုတော်လေးကကိုကိုမသွားဘူးလားမိသားကြီးရှင်းလာကြတယ်ဗျာအမလေးချက်တော့ဒီဘက်ကျလာနေဒင်းကတော့ဟင်းချက်လည်းကောင်းတယ်ဗျာစေတနာလည်းကောင်းလို့ပါဗျာစေတနာတွေပါထည့်ချက်တော့ဟင်းချက်ကောင်းတယ်လို့တဲ့ဟိုနဲ့ဟဲ့9-1ဖြစ်သွားပါပြီဗျဓမ္မတက်ဓမ္မတက်သွားပြန်ပါပြီ9-1မှာဘောမန်နေပြီမြောက်ဝါနိုင်ပါဗျာဝါနိုင်ပါပြန်ပြောင်းသွားပြန်ပြီဗျာစာလေးရင်တော့အဖွဲ့နဲ့တက်ရမှာတကွေရဲနဲ့ကျဲနေတယ်စာလေးရင်တော့ပြေးပြီပေါ့အဆုံးထိပို့နေတာရှိုင်းလင်းဆိုမင်းကတော့လောက်တယ်နော်ရှိုင်းလင်းဆိုပါတယ်ကိုရဲနဲ့ကျဲနေတယ်တမုတ်ဆိုးဟိုစာလေးရင်နဲ့တက်ပြီရမှာတက်ဗျာကြောင်းတိုက်စားပြီအပြင်းထိုးမှလို့နဲ့မပြောမပြေးလေးထိုးတာဗျာချလုံးကိုခံထားတာနဲ့ဆေးကဆင်းထွက်သွားတယ်ဗျာတွေနိုင်ဖြစ်သွားပြန်ပြီဗျာတွေနိုင်ဖြစ်သွားပြန်ပြီဗျာတွေနိုင်ဖြစ်သွားပြီဗျာနော်ကျွန်တော်တို့အမှတ်တွေကတော့တကယ်ဗျာကဲ like and share လေးတွေလုပ်ပေးကြပါဦးဗျာကဲအကောင်မှကြောင်းလိုက်ခေါင်းအောင်ကြည်ရတဲ့လာရရှင်းလာဗျာဒီဘက်နိုင်ပြီအကိုးလေးနိုင်လာလေးကတော့ကြောင်းလိုက်ပါကောင်းနိုင်ရဲ့ပါပါဗျာသာတိနိုင်ဖြစ်သွားပြီဗျာသာတိနိုင်ပါကိုမက်ကိုမက်ပါခင်ဗျာကိုမက်ကိုမက်ပါဗျာမျိုးလေးကတော့ကြီးနေတယ်ခင်ဗျာမျိုးလေးကတော့နိုင်အောင်လေးဒီလေးနိုင်အောင်လေးစာရီကတိတ်မကွဲဘူးလိုက်သမားဆိုတာအဲ့ဒါပဲဖတ်ရတယ်စာလုံးတွေကမကွဲလို့ပါကြီးလေးလိုက်သမားဆိုတာမဟုတ်တာလေရောဟုတ်တာလေရောတဲ့ဟုတ်တာရောပြောရတာပြောရတာဟုတ်တယ်ဟုတ်မခံဟုတ်ရင်လည်းခံဟုတ်ရင်လည်းမခံဟုတ်ရင်လည်းခံဟောစေးလည်းခံရတာပါပဲခြေရတာလည်းလာဆိုင်တာဆက်တော့ပတ်တော့ပဲပြေးပါပိုင်းတကြီးတာတဲ့ဟာခြေကြီးဝယ်ရှိလာတာဆက်ပါပိုင်းတကြီးတာတဲ့ခြေပေါက်သွားလည်းမပြောမဆိုးတာပေါက်ခြေခြေတာဒီဖြစ်သွားပြီဟာဒီဘက်ကတမတ်တက်သွားပြန်ပြီဗျာမှတ်တရားတော့ပွဲတော့ကြီးကောင်းပြီကျေးဇူးပါရှိတယ်မှန်နေတာဘာမှမကျွမ်းဘူးအဲဆေးပါလာတဲ့ကြည့်တော့ကိုတို့ပြောလို့ပြောလို့အော်တဲ့လူကချင်းခတ်တက်လာဗျာခတ်တက်တာပေါ့ကိုကြီးဟန်ကိုကြီးဟန်လားအာမေဘီမရဘူးလူပဲမဟုတ်လေဒါဖုံးမရောဘူးယာရောင်းပြီသွားမလို့တာအမလေးစမုတ်ကင်ကမနီယာတွေဖြစ်ကုန်ပြီလေကြီးတော့မဖြစ်ဘူးယာတို့စမုတ်ကင်ကိုလေးကျေးဇူးပါညီလေး18ဂရုတွေနဲ့ကိုရှယ်ပေးထားတဲ့အတွက်ကျေးဇူးပါညီလေးဒီမွေးရှင်းနိုင်လားဒီမွေးကတော့ညောင်းမရဘူးပြင်ရှိတော့မှာပြည်သူပြင်ကြည့်တာကောင်းနေဗျာဂျက်လီကောင်းပါလေတကယ်တချင်းကတော့တေးကြတယ်ဗျလေးပေါင်းပါကိုဝဲနေအောင်ဂျက်လီဆိုတဲ့တိုင်းပါဒီမွေးရှိသေးလားဆိုတော့မေးပေးမယ်နော်ရှိနိုင်ပါသေးတယ်ဗျ
ကျောင်းလေးဖုန်းကလည်းအကောင်ရဲ့ကျောင်းအကောင်တော့လည်းပြူလိုက်ပြီကျွန်တော်ဆိုတော့လစ်ပြီးရတယ်ဟုတ်ပါပြီရတယ်ဗျာနော်ဘုမတွေဖတ်မြင်တော့ဟမ်ဘုမတွေဓမ္မဗျာတယ်ဗျာအားပေးနေတော့ဗျာအားပေးနေပါလေလိုက်ရှယ်လေးလုပ်ပေးကြပါဦးဗျာအာမလေးတောင်းနိုင်မိုးခေါင်ပြစ်တယ်ဗျာကျေးဝယ်ရှိလာတယ်ဆယ်ပါပိုင်းတကြီးတာလေဟဲ့ဆယ်ပါပိုင်းတကြီးတာဟာအလုံးဖမ်းနိုင်ပေါ်နိုင်ပြီးမှာဟာလက်တရီပါဟာရှယ်ပေးတဲ့လူတွေကျေးဇူးပါညီလေးကဲချက်နှုတ်မို့ထိုးတာပိုက်တိုးတယ်ဗျာလုံးမလို့ပိုက်တိုးတယ်ဗျာ23ဒီပိတ်နာကိုညီလေးကျေးဇူးနဲ့900ကျော်သွားပြီဗျာကိုသက်ပိုင်လုံးဂင်ရိုးလေးစားပေးမပါဘူးလားမပါပါဘူးဗျာအေးမင်းကြီးရပြရရအေးအေးသွားတာဂျန်နီမာနေပါဟာဘယ်ဘယ်ရပါဟာဘယ်နေရပါ Wi-Fi နဲ့ GPS တပါတယ်လက်3ပြည့်ဖြစ်တော့ပြာလက်နိုင်ပြောင်းနေတော့ဘုရင်နေတာပုံအေးအေးဘုရင်အေးဘုရင်ကိုကိုရှယ်ပစ်ထားတယ်တော့အမတ်អော်ပေးပါဦးနဲ့စေတဲ့ဘုကလကမင်္ဂလာပါကိုရဲ့ရေဟာဟာကြာကြာမင်္ဂလာပါခင်ဗျာလိုက်လို့လို့ရတယ်ရှယ်လို့မရဘူးလိုက်ပေးထားတယ်နော်ကြီးကြီးတင်တယ်လေကိုကြီးလေးရတဲ့ဟာလေးလောက်ပေးတာပဲပထမ73ပါဟုတ်တယ်ဘုန်းကြီးနိုင်လို့လေးရတော့ရှိပါတယ်ကြောင်းမားတဲ့တပြက်ကဲရပြီခင်ဗျာ3မိစီးတဲ့ကတော့ထိုးတာပါ73ပါနော်31ပါ3မှ7မှပါပဲဗျကိုရေးပြောင်းနေတာပါပဲမျိုးမလိုက်ရေကျဲသိရဲ့ပိနံမီကပါလေတဲ့မင်းကျဲမှာဗျမင်းသားသူကလူများဟာလွန့်ပေးတာပါတမုတ်ဆိုးကွန်းဟိုလွန့်ပေးတာပါစပီးမျိုးပြောပါလားအဲ့လိုအဲ့လိုတော့အားပေးတာကျောင်းနိုင်နေရာယူဟုတ်တယ်ကွန်းတော့ကတော့ရှိပါတယ်ကျောင်းနိုင်ကတော့တိုင်းလုတ်တာဟောင်းနေဗျာမျိုးလေးတန်းနေခင်ဗျာကျောင်းလိုက်လေကန်ကျောင်းနေကတော့ခရိုလေးကြီးကလှဲ့နေဗျာတကယ်ကောင်းမယ်ဆိုတော့နှလုံးသုံးလုံးဆိုရင်တော့ပွေးပြီးမှာခင်ဗျာ3 1မှာ3 1မှာဗျာ73ကဒီကားချင်းအာထစ်ကုန်းဆိုပြီးပြန်ခတ်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟောဟောဟုတ်ကဲ့ကျွမ်းကုန်ပေါက်ကမ်းကြားလိုက်စာကကတော့ဟုတ်ရောက်သားပါပြီဗျာဟုတ်ရောက်သားဟုတ်ရောက်သားခင်ဗျာဆယ်ဘူးဆယ်ဘူးဟုတ်ရောက်သားဆုံးချေပြနိုင်ခင်ဗျာကျောင်းလိုက်နိုင်သေးခင်ဗျာခင်ဗျာတမိုးလေး14ပါခင်ဗျာ14 17ပါ14 17ပါခင်ဗျာဟုတ်လို့ဟုတ်လို့ no ကျောင်းတိုင်းပိုက်ရောက်ကထိုးလိုက်ပိုက်အပေါ်ကထဲလိုက်ကျောင်းလိုက်ကိုယ်တွေကနာကြီးချက်ဒီကျေးဤနဲ့ဘက်ကလောင်းပေးပါရဲနိုင်ကျင်ရင်နဲ့ကျေးဤဒီမင်္ဂလာပါဟုတ်ကဲ့ကိုပဲကျော်ဤမင်္ဂလာပါကျားတိုင်းနာပါတော့ခင်ဗျာမျိုးလေးရတော့တကယ်ကောင်းနေခင်ဗျာမျိုးလေးကောင်းပါတယ်တားချင်းတွေကတော့တကယ်ကောင်းပါတယ်ဗျာချင်တာဖန်လေးတွေတကယ်ကောင်းတယ်ဗျာကျောင်းနေတဲ့လောကတာလေဟုတ်ပါဗျာကျေကျေနိုင်ရင်လည်းဘက်ကလောင်းပါလေကျေစီကိုကျေကျေကြည်တာနော်ခင်ဗျာဆေးဝါးပိုင်းကြည်တာဟာပိုင်အောင်ကားပဲဗျအားပေးနေတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟာဆက်လို့မရဘူးစားလေးကအနော်စားလေးဆက်လို့မရဘူးဘောကလည်းဘိုးလေးပြောနေတယ်ဒီလေးဖတ်လို့မရလို့ပါ71 14ပါဟုတ်ကြည်လေးဟာနှစ်ဖက်စလုံးဆုံးနိုင်နဘသလုံးအားပေးနေတယ်လို့မြတ်တာဝါဟုတ်ပါဗျာဝါဟုတ်လည်းပဲဟုတ်ဟိုကြီးချင်းလေးတော့မြင်မှမပါပါဘူးကဲအောင်ကကျောင်းလိုက်ချောသွားတဲ့တက်ပိုက်တဲ့တူကန်နေတယ်ဗျာလူဟုတ်ပါဟုတ်ပါတော့ဒီပြပွားတော့
မြန်ကျောင်းလိုက်ကြီးနောက်တော့ပေါက်သွားမြန်ပြီဗျာဘာဒီဟုတ်ပါကျောင်းတိုင်းကကြာလာပြီဗျာကြာလာပြီဗျာလက်မရှိဘူးဗျာတော့တလေတော့ချက်ထားတော့နော်ဘာမလာလို့ဘာဒီဟုတ်ဖြစ်သွားရဟုတ်ပါပါလေလုံးနေခင်ဗျာနော်စာလေးစာပဲကတော့အလုံးလုံးတယ်ဟယ်လိုဟယ်လိုစတ်သုံးမှတ်14မှတ်ဗျာဟိုးစာပင်ဒီရနဖတ်တင်သူစကားကိုပြက်ကြီးဗျာဒီရာဒီကအမှန်ပါလေတရားနေရဒီကောင်းလိုက်ကကျိုးဆောင်နေတာတော့ပေါ့ကင်မရာကင်မရာကပါလေဟုတ်တယ်မဟာကြီးကျောင်းတိုင်းဘက်က3000ကအော်ပါအောင်ဒီဘက်က3000ကလည်းတော်လေးကောင်းပါလေဗျာအတွဲညီနေဗျာဖိဒီမန်လေးရလို့ပြောရမှာပေါ့ဗျာကျောင်းလိုက်ဝတ်ထွက်များနေတော့ကင်မရာနည်းနည်းထောင်ပေးပါဟုတ်ပြီခင်ဗျာဟုတ်ပြီဟုတ်ပြီဟောဒါနဲ့ထောင်လာလို့လေးဒါရှော့ဒါရှော့ဟာဆော်ရီနော်ဆော်ရီဆော်မဟုတ်မလျှော့နဲ့ခင်ဗျာအပေါ်မပြီတင်လိုက်မရဘူးမရဘူးလေဟိုဆော်ရီနော်ဆော်ရီနော်အလုံးဆော်ရီနော်ဆော်ရီကူကရလားဆော်ရီဆော်ရီခင်ဗျာဆော်ရီနော်အေးမင်းပြေအေးမင်းပြေ3ဟုတ်ပါဟိုတော့နေရင်မင်းပြေလို့တင်ပေးပါဟုတ်ပြီဗျာဟုတ်တယ်ဒီမဟာကြီးရတော်မြောက်ပါတယ်ဗျဟုတ်တူသွားပါပြီဗျအော့ဖြစ်သွားပါပြီကျော်ကြီးဘယ်လိုလဲဆိုတော့ညီလေးဩမကကျောင်းတိုင်းမျိုးလေးနဲ့ပါဒီဘက်ကတော့သမုတ်စိုးသုံးရှာလေးအင်းချွလွန်းပူဂျက်လီပါဒီဘက်က7လောက်ရှိသေးတယ်။ဟေးကြီး။ဒီသူသွားရခင်ဗျာ။ဟေးကြီး။ရှိရမှာ။ဟေးကြီး။ကားလို့ခင်ဗျာ။ဒီဘက်က7လောက်ရှိသေးရလို့။တမုတ်စိုးဘက်က။ဒါဒီလည်းမကြောက်ဘူးလေ။7လောက်ရှိသေးတယ်ဟေး။ Sorry နော်။ဟောပါနိုင်လေးအောင်ပြောသူပါလို့ဆိုတာ။ဟေးဘယ်ဘက်ကလဲ။ရဲ့ကြီးမတ်လေးဆိုကိုရဲ့မှတ်သူဘလို့ပေါက်လဲဒါကတော့ပြန်ပြီဗျဒေဝေဘတ်ကတော့ကျန်နေတာကဲစတဲ့မှာဖြစ်သွားပြီဗျာတွေ့ချင်းသေးတယ်ကိုငင်းဟန်ရေတွေ့ချင်းပါတယ်ခင်ဗျာတွေ့ချင်းပါတယ်ခင်ဗျာတွေ့ချင်းပါတယ်ချင်းလေးရမယ်ဆိုတွေ့ချင်းပါတယ်ခင်ဗျာเสียแกงตะจีตาเจ๊ยี้เลี้ยงกาเนี่ยล่ะเด้ถูกป่ะเนี่ยครับโอเคครับพี่เค้าจีนก็มีครับก็ก้าวมีครับเนี่ยใส่ลงชาได้แล้วก้าวมีครับเฮ้ยเฮ้ยเฮ้ยก้าวมีครับจีก้าวมีซ้อนไหนจูดิจีก้าวมีครับมาลาจีนโต๊ะนะครับเนี่ยนี่นี่เอ๊ะนี่มาเจอกันนะครับเสียมาเป็นหน้ามาเลยดูละบาเฮ้ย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 
등으로 와. 자, 그러지 않고 와. 好吃吧，好吃，你看看，好吃，你也就做了没呀？那里那边弄啥没？哇，家没，可以，十栋没，十栋没，十栋没吧？十栋没，十栋没吧？对面没有？好比俺那个，俺屋里头，所以呀。对呀，你说的，那里，俺那个屋，俺那没，俺那没。啊，那对面是，就家嘛。那里那弄来着没？那弄来着。 好的，哥哥你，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 
ไล่ล้วนไปพามากินเนาะป่องนี่เข้าบ่าโจ๊ดตัวได้แต่เจ๊นะเอาเด้อปัญญามีต้องมาครับเนี่ยเราสมุทรกิจคมนิยาได้ผิดกุมมาครับโอ้จ้องอย่ามาครับเนี่ยเราก็เจ๊ๆเนี่ยเราโกมาบ่ได้กูครับโอ้มากครับเนี่ยเราไล่ด่าจ้องด่าอย่าโกมเลยโกมเลยเฮ้ยช้องๆเนี่ยโพลนี่เปี่ยวจากูน่ะบ่าได้ครับ เนี่ยเราเจ้าไหนคนเนี่ยเราอากงตัวอยู่อากงตัวเนี่ยเราเขาโชว์เขาโชว์เปล่าเขาโชว์ไปเจ้าไหนคนอากงตัวอีกเขมียาเขาโชว์เอ๊ะจะลงได้ออกมาเปล่าสามีได้วันตรีบะไปดูเลยเปล่าอุกกาบาตเฮ้ยเด็ดใจมันตีได้เปล่าจุดรบลูน้าวไปเลยน้าวมาแล้วจ้า มิวเลสเข้าตัวเนี่ยมีอ่ะโอ้ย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 โอ้
ชาวบ้านรอก้อนเลยนะเราดูแต่หน้ามาเลยชาวบ้านเฮ้ยเต้นเต้นควันว้ามาชาวบ้านเก่งก้อนมาเลยนะเออเดี๋ยวมาที่แบบอย่างไปไหนไปเฮ้ยเอ๊ะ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 
ကတော့မှာတော့ဒါတာတာပေါင်းနေတယ်ဗျာ။ဟေးပါလေ哦ဒါပြသူတို့တော့ရောက်တော့အရင်ဟောက်နိုင်တဲ့လူကပိုပါပဲအရင်တော့ဟောက်တာပါဗျာစာစီရတော့ဒီနေ့မှာရောက်ရင်ရောက်ရတော့ No smoking ကမန်ဒီယာတွေဖြစ်ကုန်တာပါပဲဗျာပိုတော့အလုပ်တွေရှုပ်ကုန်တာပါပဲဟုတ်ကဲ့ရတာဦးကျဲဦးကျဲကဲကျောင်းတိုင်းစပွန်သာကုန်ပါပြီတဲ့မကျန်တော့တာပါဗျအဲ့လိုမဟုတ်ဘူးဟာဒီကောင်ကဒီကောင်ကဦးလေးဦးလေး 1 point maဟောလေရာချက်လွန်းပေါ်ရတယ်ဆောကောင်းပါတယ်တော်တော်ပြည့်စုံတဲ့ကစားသမားပါဗျချက်လွန်းပေါ်ရတော့ဟဲ့ဗောပွိုင်ဝါမှာအေးကျွန်တော်ဘုတ်ချင်းလေးထိုးပါဗျ။ဖိုက်ကောင်းလေးဖြီးပြီးပဲပြန်ကြပါရဲ看我窗帘了进屋哎王怪吗姐爷了但我带出来了呀红花嘞牛里沙边那么背乌呀你的红花嘞满花嘞我没有认多吧不可以ဒီမှာကြည့်တာဒီမှာကြည့်တာနဲ့နေတာပဲဗျာစာမင်းသင်လို့ပါပဲလားကြောင်းနဲ့ရှိနေတာဟုတ်ပါတယ်ဘောပါတယ်ကိုကြီးလေးမူပြူကြီးကြနောက်ရည်တော့ရှင်းလို့တော့နားမလည်ပါဘူးအောင်လေးနဲ့မျိုးလေးနဲ့စားပဲအဖွင့်နဲ့တဲ့ထားတယ်ဗျာဒီသုံးနဲ့ကိုကြီးလိုကောင်းနေပါမယ်ဗျာဒီရီပွိုင်ဝါမှာဟဲ့ဟဲ့ဒီဒီ